Hi, အားလုံးပဲမင်္ဂလာပါဒီနေ့တော့ Samsung အဝတ်လျှော်ဆက်လေးတစ်လုံးကိုပြုပြင်ပြသွားမှာဖြစ်ပါတယ်အဓိကသူရဲ့ပြစ်ချက်ကတော့ရေမကျတာဖြစ်ပါတယ်အဲ့ဒါရေကျအောင်ဘယ်လိုပြုပြင်မလဲဆိုတာကိုဆက်လက်ပြီးတော့ရှုစားအားပေးကြပါဦးဒီအဝတ်လျှော်ဆက်ပြုပြင်နည်းမှာတော့အစအဆုံးတင်ပြပေးသွားမှာတော့မဟုတ်ပါဘူးသူရဲ့ဖြစ်စဉ်သူရဲ့ပြစ်ချက်တွေကိုအဓိကပြောပြသွားမှာဖြစ်ပြီးတော့ဘယ်လိုဖြေရှင်းလိုက်လဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒီဝှလျှော်ဆက်ကိုတော့အရင်ဆုံးစမ်းပြီးတော့လျှော်ကြည့်တယ်လျှော်ကြည့်တဲ့အခါမှာရေမကျတာကိုတွေ့ရတယ်လျှော်တယ်ပြီးရင်ရေညစ်တယ်ပြီးရေဆင်းတယ်အဲ့ဒီလုပ်ငန်းစဉ်အားလုံးကတော့ပုံမှန်ပဲအလုပ်လုပ်ပါတယ်ဒါမဲ့ရေကမကျတဲ့အတွက်ကြောင့်မို့လို့အဲ့ဒါကုတ်တွေပေါ်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဓိကရေပါကြောင့်မကျတာလဲဆိုတာကိုဒီရှေ့မှာဆက်ပြီးတော့ဖော်ပြထားမှာဖြစ်ပါတယ်အခုဒီမှာဒီ Samsung တစ်စိမ်း Auto အိုးလျှော်ဆက်လေးကိုစမ်းပြီးတော့လျှော်နေတာဖြစ်ပါတယ်ပါဝါဖွင့်ထားတယ်စမ်းပြီးတော့လျှော်နေတယ်ရေမကျတာဖြစ်တဲ့အတွက်ကြောင့်မလို့အပြင်ကပိုက်လေးနဲ့ရေတွင်းပေးနေတာဖြစ်ပါတယ်ဒီမှာစပြီးတော့လျှော်နေတာ26မိနစ်အနေနဲ့ပြနေတာကိုတွေ့ရမှာဖြစ်ပါတယ်ရေပိုက်လေးကတော့အပြင်ကနေရေတွင်းပေးနေတာဖြစ်ပါတယ်သူကရေမကျတာဖြစ်တဲ့အတွက်ကြောင့်မလို့အပြင်ကနေရေတွင်းပေးရတယ်ရေတွင်းပေးရင်တော့ပုံမှန်လေးလျှော်တာကိုတွေ့ရပါတယ်ပြီးရင်ဒီဟာကတော့ DE ဆိုတဲ့ error code လေးပေါ်လာပါလေဒါအဖုံးလေးပွင့်နေတဲ့အတွက်ကြောင့်မလို့ပေါ်နေတာဖြစ်ပါတယ်ဖုံးလေးပြန်ပိတ်လိုက်ရင်တော့ DE error ပျောက်သွားမှာဖြစ်ပါတယ်အခုတော့စမ်းပြီးတော့လျှော်တာမိနစ်20ကိုရောက်လာပြီဖြစ်ပါတယ်ဘိုးလျှော်ဆက်ကတော့ပုံမှန်ဆက်ပြီးတော့လျှော်နေတာကိုတွေ့ရပါတယ်ဒီလေက rinse ဆေးတဲ့မီးလေးလင်းနေတာဖြစ်ပါတယ်ခုနကတော့ဒီဘယ်ဘက်အစုံက wash မီးလင်းတာဖြစ်ပါတယ်အခုကတော့အလေက rinse မီးလေးလင်းနေတာဖြစ်ပါတယ်အခု18မိနစ်ကိုရောက်သွားပြီဖြစ်ပါတယ်ဒါရေဆေးနေတာဖြစ်ပါတယ်15မိနစ်ကိုရောက်သွားပါပြီထဲကလဲတာရက်သွားပြီဖြစ်ပါတယ်ဆေးတာရက်သွားပြီအထက်အမော်တာလဲတာရက်သွားပြီဖြစ်ပါတယ်ပြီးရင်တော့သူဟာရေထပ်ထည့်ပြီးတော့ဆေးပေးရမှာဖြစ်ပါတယ်အခုကသူကရေတောင်းနေတာဖြစ်ပါတယ်ရေကတော့မကျပါဘူး73မိနစ်ကိုရောက်သွားပါပြီရေကတော့မကျပါဘူးအဲ့တော့အပြင်ကနေပိုက်နဲ့တွေ့ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်10မိနစ်ကိုရောက်သွားပါပြီအခုရေမကျတော့ 4E ဆိုတဲ့ error ကုတ်လေးပေါ်လာတာဖြစ်ပါတယ်ရေတောင်းတာရေကမကျလာတဲ့အတွက်ကြောင့်မလို့ရေမတွင်းပေးတဲ့အတွက်ကြောင့်မလို့ 4E error ကုတ်လေးပေါ်လာတာဖြစ်ပါတယ်အပြင်ကနေရေခတ်ထည့်ပေးလိုက်တော့ပုံမှန်ဆက်ပြီးတော့အလုပ်လုပ်ပါတယ်10မိနစ်ကိုရောက်သွားပြီဖြစ်ပါတယ်အခုတော့3မိနစ်ကိုရောက်သွားပါပြီအဝတ်လျှော်ဆက်ကအပြင်ကနေရေထည့်ပေးလိုက်တဲ့အခါမှာပုံမှန်ဆက်ပြီးတော့အလုပ်လုပ်နေတာဖြစ်ပါတယ်အပြင်ကနေပိုက်လေးတွေ့ပြီးတော့ရေတွင်းပေးလိုက်တာအဝတ်လျှော်ဆက်ပြီးတော့လျှော်နေတာဖြစ်ပါတယ်အခုတော့10မိနစ်ကိုရောက်သွားပြီဖြစ်ပါတယ်ပြီးခါနီးနေပြီဖြစ်ပါတယ်အခုကတော့ရေညစ်နေပြီဖြစ်ပါတယ်ဒီညာဘက်တောက်ကရေညစ်တဲ့မီးကတော့မလင်းဘူးဖြစ်နေပါတယ်ဒီမှာမီး3လုံးရှိတဲ့ထက်ကဒီညာဘက်အစုံတစ်စုံကမီးကလင်းရမှာဖြစ်ပေမဲ့မီးဒီကကျွန်းနေတဲ့အတွက်ကြောင့်မလင်းတာဖြစ်ပါတယ်အဝတ်လျှော်ဆက်ကတော့ပုံမှန်လေးဆက်ပြီးတော့အလုံးလုံးနေတာကိုတွေ့ရပါတယ်
10 မိနစ်ပဲကြံပါတယ်ပြီးသွားပြီဖြစ်ပါတယ်ဒီမှာ3ညပေါ်လာပြီးတော့မိုးလျှော်ဆက်လျှော်လို့ပြီးသွားတဲ့တီလုံးလေးညီလာတာဖြစ်ပါတယ်အားလုံးအဆင်ပြေတာကိုတွေ့ရပါတယ်အဲဒီတော့ဒီအဝတ်လျှော်ဆက်ကအစားနေအဆုံးလျှော်တာညစ်တာဆေးတာအကုန်အလုပ်လုပ်ပါတယ်ရေမကြလို့ 4E error ကုတ်ရေမကြလို့ error ကုတ်လေးပေါ်တာကိုတွေ့ရပါတယ်အဲ့တော့အဓိကသူ့ရဲ့ပြဿနာကရေမကြတာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုစစ်ဆေးဖို့အတွက်ကျွန်တော်တို့ရေပိုက်လေးတွေဖြုတ်ပြီးတော့အပေါ်ဖုံးလေးကိုဖွင့်ပြီးတော့စစ်ဆေးကြည့်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီရေဝင်ပါးလေးကိုဖြုတ်ပြီးတော့စစ်ဆေးကြည့်မှာဖြစ်ပါတယ်ဒီအလယ်မှာရှိတဲ့ဓာလေးကတော့ရေဝင်ပါးလေးပဲဖြစ်ပါတယ်အဲ့ဒါကိုမီတာနဲ့တိုင်းပြီးတော့စစ်ဆေးကြည့်မှာဖြစ်ပါတယ်ဒါကတော့ခုနကအဝတ်လျှော်ဆက်ပေါ်ကဖြုတ်ထားတဲ့ရေအဝင်ပါးလေးဖြစ်ပါတယ်အနီးကရိုက်ပြထားတာဖြစ်ပါတယ်မီတာကိုအုံးစကေးမှာထားပြီးတော့ဒီရေဝင်ပါးကိုတိုင်းကြည့်တဲ့အခါမှာဘာမှမပြတာကိုတွေ့ရပါတယ်မီတာမှာဘာမှမပြတာကိုတွေ့ရပါတယ်ဒါဆိုရင်ဒီရေဝင်ပါးကတော့လုံးဝပြတ်သွားပြီဆိုတာသိချသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်အသက်ဝယ်ထားတဲ့အကောင့်တစ်လုံးကိုတိုင်းကြည့်မှာဖြစ်ပါတယ်ရေအဝင်ပါအသက်ကိုအုံတိုင်းကြည့်တဲ့အခါမှာကျတော့မီတာနဲ့အုံတိုင်းကြည့်တဲ့အခါမှာကျတော့9.16အုံလောက်ပြတာကိုတွေ့ရပါတယ်အဲ့တော့ရေဝင်ပါအကောင်အသက်ကတော့9.16အုံလောက်ပြနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့မကောင်းတဲ့ရေဝင်ပါတော့ဘာမှမပြတာဖြစ်ပါတယ်ကောင်းတဲ့ရေဝင်ပါတော့9.16အုံဝန်းကျင်လောက်ပြတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရေဝင်ပါကိုဒီလိုမီတာလေးနဲ့အုံတိုင်းကြည့်မယ်ဆိုရင်ကောင်းမကောင်းသိနိုင်မှာဖြစ်ပါတယ်အခုတော့ရေဝင်ပါအသစ်လေးကိုတလိုက်ပြီးဖြစ်ပါတယ်မီးခလုတ်လေးဖွင့်ပြီးတော့ဆက်ကိုစမ်းကြည့်မှာဖြစ်ပါတယ်ရေပါလေးဖွင့်လိုက်ပါပြီပြီးရင်မိုးလျှော်ဆက်ကိုစမ်းပြီးတော့ပြန်လျှော်ကြည့်မှာဖြစ်ပါတယ်ပါဝါလေးဖွင့်လိုက်ပါပြီရေကိုတော့အနည်းဆုံး level 1မှာပဲထားလိုက်ပါတယ်စမ်းပြီးတော့လျှော်မှာဖြစ်တဲ့အတွက်ကြောင့်မလို့ level 1မှာထားတာဖြစ်ပါတယ်ရေကျနော်ရေကျဒီမှာရေကျလာတာကိုတွေ့ရမှာဖြစ်ပါတယ်ကျနော်ပြီးတော့ဒီမီးလုံးလေးဒီမှာဘယ်ဘက်အစွန်အား wash ဆိုတဲ့မီးလေးလင်းနေတာကိုတွေ့ရမှာဖြစ်ပါတယ်မိတ်တုံလင်းနေတာဖြစ်ပါတယ်အခု24မိနစ်ကနေစပြီးတော့လျှော်နေတာဖြစ်ပါတယ်အဲ့တော့ဒီဝတ်လျှော်ဆက်ကရေကျပြီဖြစ်တယ်ရေကကျရမယ့်အချိန်မှာကျတယ်ကျွန်တော်ဒီဝတ်လျှော်ဆက်ကိုရေဝင်ပါးလေးလဲပြီးတော့စမ်းလျှော်ကြည့်တဲ့အခါမှာရေကကျရမယ့်အချိန်မှာကျတယ်ပိတ်ရမယ့်အချိန်မှာပိတ်တယ်ပြီးရင်လျှော်ရမယ့်အချိန်မှာလျှော်တယ်ရေဆေးရမယ့်အချိန်မှာဆေးတယ်ပြီးရင်ညှစ်ရမယ့်အချိန်မှာညှစ်တယ်အားလုံးကောင်းကောင်းမွန်မွန်ပဲလျှော်လို့အဆင်ပြေတာကိုတွေ့ရပါတယ်အဲ့တော့အစအဆုံးတော့ရိုက်မပြတော့ဘူးဖြစ်ပါတယ်အဲ့တော့ဒီရေဝင်ပါးလေးဘယ်လိုဖြုတ်တယ်တက်လဲဆိုတာတော့အရင်ဗီဒီယိုတွေမှာတင်ထားဖို့တာရှိပါတယ်အဲ့ဒီရှေ့ကတင်ထားတဲ့ဗီဒီယိုတွေမှာသွားပြီးတော့အသေးစိတ်သွားပြီးတော့ကြည့်ရှုအားပေးနိုင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ Samsung တစ်စိမ်း Auto Workshop Set လေးကိုပြုပြင်ပြသွားတာကတော့ဒီလောက်ပဲဖြစ်ပါတယ်ဒီ Workshop Set ရဲ့အဓိကပြစ်ချက်ကတော့ရေမကျတာဖြစ်ပါတယ်ရေဘာကြောင့်မကျတာလဲဆိုရင်ရေဝင်ပါးကမကောင်းတော့လို့ဖြစ်ပါတယ်အဲ့တော့ဒီရေဝင်ပါးလေးကိုဖြုတ်ပြီးတော့အသစ်လဲပေးလိုက်တဲ့အခါမှာမြင်ရတဲ့အတိုင်းအားလုံးအဆင်ပြေသွားတာဖြစ်ပါတယ်အဲ့တော့လာရောက်ကြည့်ရှုသူမိတ်ဆွေများအနေနဲ့အကျိုးတစုံတရာရရှိမယ်လို့မျှော်လင့်ပါတယ်နောက်ပိုင်းဒီထက်ကောင်းတဲ့ဗီဒီယိုလေးတွေတင်ဆက်နိုင်ဖို့ကြိုးစားသွားမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုသူမိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်
နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့